ကိုကျော်ကြီးဟောင်းခင်ညွန့်ရဲ့ထောက်လိုင်းရဲ့24ချောင်းစစ်ကြောရေးအတွင်းရက်ဆက်ကြမ်းတမ်းစွာစစ်ဆေးနှိပ်စက်မှုဒဏ်တွေနဲ့အင်းစိန်ထောင်တွေရရှိလာတဲ့ရောဂါတွေကြောင့်ကိုတန်းရွယ်ခကိုငိမ့်လူဟာလူငယ်ချမ်းသာတွင်ရရှိပြီးကိုယ့်ရဲ့အကြာဇန်နဝါရီလ22ရက်နေ့ကကွယ်လွန်သွားခဲ့ပြီဖြစ်ပါတယ်။ ကိုတန်ရွယ်ကို2002ခုနှစ်ကဘုံဖောက်ခွဲမှုခေါင်းစဉ်တက်ပြီးအမဖြစ်သူမမလာနှွယ်နဲ့အတူမတရားဖမ်းဆီးခဲ့ကတသက်တကြုံထောင်နှံချမှတ်ခဲ့တာဖြစ်ပါတယ်။ ကိုတက်နွေဟာအင်းစိန်ထောင်တွင်းမှာကိုဆေးရုံမကြာခဏတက်ခဲ့ရပြီးအဆုတ်သေးရေဝင်တဲ့ယောဂါအသေးယောဂါအုံနောက်အာယုံကျော်ယောဂါစတဲ့ယောဂါမျိုးစုံနဲ့လူငယ်ချမ်းသာခွင့်မရမီကာလအထိကျန်းမာရေးအခြေအနေဆိုးဝါးနေခဲ့တာဖြစ်ပါတယ်။အခုတော့ကိုတက်နွေဟာစစ်ကြောရေးအတွင်းမတရားနှိပ်စက်ခံရတဲ့ဒဏ်တွေကြောင့်အပြင်လောကကိုရောက်ရှိခဲ့ပေမဲ့လွတ်လပ်တဲ့အရသာကိုမခံစားရတော့ပဲကွယ်လွန်ခဲ့ပ
ကိုတက်နယ်ရဲ့ကြံရစ်တဲ့ရုပ်ကလပ်ကိုဇန်နဝါရီလ24ရက်နေ့ကရေဝဲတောက်တံမှာပို့ဆောင်မိသကြိုခဲ့ပါတယ်။အဲ့ဒီဇာပနအခမ်းအနားမှာကိုတက်နယ်ရဲ့နိုင်ငံရေးဖြစ်စဉ်အထုပ်ပတ်တိအကျဉ်းကိုဖတ်ကြားခဲ့ပြီးကိုတက်နယ်ကိုဥညွတ်ကာရဝပြုခဲ့ကြပါတယ်။ယုံကြည်ချက်ဟာအတိတ်ကခိုင်မြဲစွာရှင်မာပိုက်အတက်ကိုပေးဝဲစွန့်တော်သွားတော့ရေဘော်တက်တယ်ဟာအလေးပြုဒီနေ့တင်းတင်းချေတော့တိုင်းပြည်နဲ့တင်းဤပြည်သူများအတွက်ခေတ်သမိုင်းပေးတာကိုရဲရဲရင်ရင်တာဝန်ကျေလို့သာခန်းဆောင်ခဲ့ဖြစ်တယ်။ကြာရှိနေတော့တင်းရဲပေါ်များဖြစ်တဲ့ဘာလို့ဒီအပြီးဆုံးနေတော့ဒီမော်ဒယ်ရစီနေလူကိုရဲတိုက်ခွဲခဲ့တဲ့တိုက်ခွဲဝင်သားကြမျိုးတင်ရငါတို့ခရီးသေးသာပြပါတည်ယူအဲဒီနောက်အမဖြစ်သူမတ်မာလာနွယ်အင်းစိန်ထောင်တွင်းကလွတ်မြောက်လာတဲ့နိုင်ငံရေးအကြီးအကျယ်တန်ခါတော်တွေနဲ့နိုင်ငံရေးအကြီးအကျယ်ဟောင်းတွေကဂုံပြုစာတမ်းဖတ်ကြားခဲ့ကြပြီးနိုင်ငံရေးလှုပ်ဖော်ကိန်ဘက်တွေကဂုံပြုကြပြားတွေဆက်ဆူရေးသားခဲ့ပါတယ်သူနဲ့တမအကန့်ခဲ့ရသူကတော့တက်တယ်ကျော်38နှစ်တမကတက်တယ်ကျော်25နှစ်ကျွန်မတို့တုံးနေနေဒီကနေ2005ခုနှစ်ကကျွန်မကံပြီးတော့ဖြစ်လာကျွန်မမောင်လေးကတော့အခုနောက်ဆုံးတုံးလိုက်တဲ့73ရက်ကလာ2000နဲ့ကျွန်မကျောင်းကပေါင်းကြောင်းများစွာကိုအန်တရာယ်မဲ့လမ်းပစောက်နေတဲ့ဘဝနဲ့သူတွေတော့ချက်တော့အပြင်းကိုစောက်ခဲ့တာအဲ့တော့ဒီရပြမေးပါသူအဲဟိုဝင်းစင်တော့ကသူယောဂာတွေဝေဒနာတွေခံယောဂာဝေဒနာတွေရှိတယ်ကွာသူရဓာတ်ပုံကိုကြည့်ရှင်းလင်းပြီးတော့ဖြူချောနေတဲ့တဏ္ဍမမဖြစ်ဖြစ်လက်လက်နဲ့ငါလူတယောက်ပါအဲ့တော့သူထောင်ထဲကိုစပ်ပြီးတော့ဝင်နေဘောကထောင်ဘူးကအာနာပိုင်နေတဲ့အာနာပိုင်ကိုသူခစ်ထွေးပြီးတော့ကျွေးကြော်ခဲ့တာကငါမင်းတို့ထောင်ကသူမင်းကိုကျွေးတဲ့ခမင်းနဲ့ဟင်းကိုငါမစားဘူးဆိုပြီးတော့ချွေးကြော်တာနဲ့ထောင်ထဲကိုငါအငယ်ရင်းကိုဆက်လုပ်မှာပဲဆိုတဲ့စကားကိုသူလည်းဟန်ပြောနေတာအကြောင်းမလို့အဲ့ဒီတော့ချွေးကြော်ပြီးသွားတဲ့လူတယောက်ကရှိမကနဲ့ထောင်ထဲကိုဝင်သွားတာပေါ့ကထောင်ထဲမှာအမျိုးမျိုးနှိမ့်ဆက်နှိမ့်ပါမှုတွေစစ်ကြောရေးရနှိမ့်ဆက်နှိမ့်ပါမှုတွေနဲ့ကျွန်မမောင်လေးနေနေတက်နေလို့ဘာပါအပြင်ကိုရောက်ပြီးတော့ဆယ်နှစ်လုံးလုံးဒုက္ခဒုက္ခလေးအပြင်းမှခံစားပြီးတော့အပြင်းမှဒုက္ခအရသာလေးကိုတရက်တော့မခံစားရဘဲနဲ့ရှေ့အကြံပါကျွန်မမောင်လေးစုံပါမရရအောင်ဆက်လက်ကြိုးပမ်းသွားမယ်လို့ဒီပြုရဲ့အင်းစိန်ပေါ်မှာကျွန်တော်လာတော့နိုင်ငံရေးပြင်းကြတံငါတော်များနဲ့နိုင်ငံရေးပြင်းသားများချက်ပေါ်ငင်းယူသမိုင်းမှတ်တမ်းများနဲ့အတူမော်ဘွန်းပင်ကျန်သူဖြစ်ငါတို့ကိုညော့ပုံပြပါလေဟောကညွတ်လာခင်ရဘရဘွားနဲ့ညစ်ချဲကျောင်းဝေလောကတည်၍ဘောအဆုံးခေါနီဘုံ၌ခန္ဓာကျွမ်း၍သွားလေကိုမေ
င်းကိုနိုင်ကိုကိုကြီးစတဲ့88မျိုးဆက်ចောင်းသားခေါင်းဆောင်တွေရောက်ရှိလာကြပြီးကိုမင်းကိုနိုင်မှနောက်ဆုံးကာရဝပြုနှုတ်ဆက်စကားပြောကြားခဲ့ပါတယ်ကျွန်တော်တို့ကလည်းဒီကြောင်းပြီးတော့ကျွန်တော်တို့ကလည်းဒီကြောင်းပြီးတော့တွေ့ရခြင်းပဲကိုတက်နယ်ရဲ့ဇာပနာခန္ဓာကိုအမျိုးသားဒီမိုကရေစီဖွဲ့ချုပ်ဖွဲ့ဝင်နေနိုင်ငံရေးကျင်းသားဟောင်းတွေចောင်းသားခေါင်းဆောင်တွေအင်္ဂါဝိပုစုတောင်းဖွဲ့ဝင်နေနဲ့နိုင်ငံရေးလှုပ်ဖော်ကံပက်တွေလာရောက်ခဲ့ကြပြီးနောက်ဆုံးကာရဝပြုနှုတ်ဆက်ခဲ့ကြပါတယ်ရှင်